မင်္ဂလာပါရှင်မန္တလေးခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဦးဆုံးစစ်ကောင်စီနဲ့မြောက်ပိုင်းညီနောင်သုံးဘွဲ့တို့တရုတ်နိုင်ငံ၏အမျိုးသားအကျိုးစီးပွားထိခိုက်မှုကိုရှောင်ရှား၍တပ်မတ်နယ်မြေများမှရှေ့ဆက်မတိုးဘဲတက်ချင်းခွာထားရန်သဘောတူညီတဲ့အကြောင်းကိုတင်ဆက်ပေးပါမယ်တရုတ်နိုင်ငံရဲ့ဂျာဝင်စစ်ဆက်မှုဖြင့်မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့နဲ့စစ်ကောင်စီတို့အပြစ်ရဲ့သဘောတူညီမှုဆွေးနွေးပွဲကိုထပ်မံပြုလုပ်ခဲ့ကြောင်းသိရပါသည်အဆိုပါဆွေးနွေးပွဲကိုဂျမန်နေ့မတ်လ3ရက်နေ့ကတရုတ်နိုင်ငံကူမင်းမြို့မှာပြုလုပ်ခဲ့ပြီးရခိုင်သဘောတူညီခဲ့တဲ့ဟိုင်ကင်သဘောတူညီချက်များအတိုင်းပြစ်ခတ်ရက်စဲမှုကိုသဘောတူညီခဲ့ကြပြီးဆက်လက်ဆွေးနွေးမှုများပြုလုပ်သွားမည်ဖြစ်ကြောင်းသိရပါသည်ဂျမန်နေ့ကဆွေးနွေးပွဲမှာရခိုင်ဆွေးနွေးခဲ့ကြသူများကိုသဘောတူညီခဲ့ကြခြင်းဖြစ်ပြီးရင်းတို့မှာကိုကန်တက်မရော MNDA အားရှမ်းပြည်နယ်ကိုကန်အထူးဒေသတည်းရဲ့တရားဝင်အစိုးရဖြင့်၎င်းညီနောင်သုံးဘွဲ့တင်ယူထားတဲ့နေမြေများနဲ့မြို့များကို၎င်းတို့အပိုင်းဖြင့်စစ်ကောင်စီကအတိမတ်ပြုပေးခဲ့ရပါတယ်။ထို့ပြင်နှစ်ဖက်တပ်ဖွဲ့ဝင်များအနေဖြင့်သဘောတူညီထားတဲ့နေမြေများမှရှေ့ဆက်မတိုးဘဲတက်ချင်းခွာထားရန်သဘောတူခဲ့ကြကြောင်းမဟာမိတ်အဖွဲ့ရဲ့ခေါင်းဆောင်ပိုင်းများနဲ့နှိစက်သည့်သတင်းရင်းမြစ်ထံကသိရပါတယ်။မြောက်ပိုင်းသုံးဘွဲ့ဖြစ်သည့်ကိုကန်တက်မရော MNDAA တောင်တက်မရော TNLA နှင့်ရခိုင်တက်တော် AA တို့အနေဖြင့်တရုတ်နိုင်ငံရဲ့အမျိုးသားအကျိုးစီးပွားထိခိုက်မှုမှန်သမျှကိုရှောင်ရှား၍ကာကွယ်စောင့်ရှောက်ရန်နှင့်ချင်းရွှေဟော်မှစစ်ကောင်စီရဲ့အကောက်ခွန်ကုန်စည်စစ်ဆေးရေးလူဝင်မှုကြီးကြပ်ရေးတို့ကိုထားရှိမည်ဖြစ်ပြီးကိုကန်အဖွဲ့အစည်းများကိုထားရှိကာပူးတွဲလုပ်ကိုင်မည်ဖြစ်ကြောင်းသိရှိရပါသည်အဆိုပါချင်းရွှေဟော်ဂိမ်းမာတဆင့်တရုတ်ပြည်နယ်ကူတန်းသွားလာမည့်ကုန်စည်များအပေါ်အခွန်စည်းချက်ကောက်ခံရရှိငွေ80ရာခိုင်နှုန်းကိုညီနောင်မဟာမိတ်ကိုစား MNDAA ကရယူပြီးစစ်ကောင်စီကကြံရှိတဲ့30ရာခိုင်နှုန်းကိုရယူမည်ဟုသဘောတူညီထားရှိခဲ့ကြကြောင်းသိရပါသည်။ထိုသဘောတူညီမှုများနဲ့ပတ်သက်ပြီးယနေ့မတ်လ4ရက်နေ့မနက်ပိုင်းကပြုလုပ်တဲ့ရခိုင်တပ်တော် AA ရဲ့သတင်းစာရှင်းလင်းပွဲမှာ AA ဒုစစ်ဦးစီးချုပ်ဒေါက်တာညိုထွန်းအောင်ကအောက်ပါအတိုင်းပြန်လည်ဖြေကြားခဲ့ပါသည်။ဆွေးနွေးသဘောတူညီမှုပြုလုပ်ခဲ့ကြတာမှန်ပါတယ်အခုထွက်ပေါ်နေတဲ့သတင်းမှာမှန်ပါလဲပါသလိုမှန်တာလဲပါသလိုကောလာဟလလဲပါတယ်အများသိတဲ့လျှို့ဝှက်ချက်ပေါ်တရုတ်နဲ့ထိစပ်နေတဲ့ရှမ်းမြောက်ကုန်သွယ်ရေးတွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြတာဆွေးနွေးမှုကရှမ်းမြောက်မှာရှိတဲ့ AA နဲ့ပဲဆိုင်နေရခိုင်မှာရှိတဲ့ AA နဲ့မဆိုင်ဘူးဒါလို့ဆိုသတင်းတောက်တွေနားလည်မှာပါဟုဒေါက်တာညိုထွန်းအောင်ကပြောပါတယ်မြောက်ပိုင်းမဟာမိတ်သုံးဘွဲ့နဲ့စစ်ကောင်စီတို့ရဲ့သဘောတူညီမှုဆွေးနွေးမှုရလဒ်များကိုသက်ဆိုင်ရာအဖွဲ့အစည်းများကထုတ်ပြန်ပြောဆိုခြင်းတစုံတရာမရှိသေးပဲလက်ရှိမှာရှမ်းမြောက်မှာတိုက်ပွဲများရပ်တန့်ထားပြီးမဟာမိတ်အဖွဲ့များမှပြန်လည်ထူထောင်ရေးများလှုပ်ဆောင်နေပြီဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ပြည်တော်စုတွေကခွဲမထွက်ဟုရခိုင်တပ်တော် AA ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်အောင်စုမြန်မာနိုင်ငံတွေကခွဲမထွက်ကြောင်းရခိုင်တပ်တော် AA ကယနေ့မတ်လ4ရက်နေ့မှာပြောရေးဆိုခွင့်ရှိသူဦးခိုင်ဒုက္ခကပြောကြားပါရယ်။တီးခြားလွတ်လပ်သောနိုင်ငံတစ်ခုထူထောင်ခြင်းဆိုသည့်ထက်ပြည်အောင်စုထဲမှာပဲဆက်လက်နေမည်ဖြစ်ကရခိုင်လူမျိုးတို့ဤကိုယ်ကံကြမှာကိုဖန်တီးရေးကိုကိုလက်နှစ်ကိုဖန်တီးဆောင်ရွက်သွားမည်ဟုဦးခိုင်ဒုက္ခကဆိုပါရယ်။ကျွန်တော်တို့ကခွဲထွက်မှာမဟုတ်ဘူး။ Confederate ထက်မနှိမ့်တဲ့အဆင့်ကိုတော့ရအောင်ယူမယ်လို့ရှင်းရှင်းလင်းလင်းပြောထားပြီးသားပါ။ကျွန်တော်တို့လိုချင်တဲ့နိုင်ငံရေးရည်မှန်းချက်ကိုဘသူစီကမှတောင်းဆိုမှာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်သာအာမခံချက်ရှိရေးကိုလှုပ်ဆောင်မှာဖြစ်တယ်ဟုပြောပါရယ်တင်းကြားလွတ်လပ်သောနိုင်ငံတစ်ခုထူထောင်ခြင်းမထူထောင်ခြင်းသည်တအိမ်ထဲတွင်အတူတူနေထိုင်၍ရခြင်းမရခြင်းနှင့်တိုက်ရိုက်သက်ဆိုင်အချိုးကျသည်ဟုဥခိုင်ဒုက္ခကဆိုပါရယ်တို့တော်လေအတူတူနေထိုင်၍ပြည်သူများစိတ်မချမ်းသာဖြစ်နေရခြင်းရခိုင်ပြည်သူများနေစဉ်တက်ဖြတ်ဖန်စီခံနေရခြင်းရှိနေအောင်မည်ဆိုပါကတအိမ်ထဲဆက်လက်အတူတူနေထိုင်ရေးကိုစဉ်းစားရမည်ဟုအေအေကပြောကြားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရန်ကုန်မှာပြောင်းရွှေ့ထောက်ခံစားမပါရင်အေဇင်းရင်ထုတ်မပေးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းကမြို့နယ်တချို့မှာပြောင်းရွှေ့နေထိုင်သူတွေကိုအရင်ကနေခဲ့တဲ့မြို့နယ်တွေကပြောင်းရွှေ့ကြောင်းထောက်ခံစားမပါရင်ရက်ွက်အုပ်ချုပ်ရေးမှူးချုပ်တွေကအေဇင်းတိုင်ကြားခွင့်မပေးဘူးလို့ရန်ကုန်မြို့ကန်တွေနဲ့ပြောင်းရွှေ့နေထိုင်သူတွေကမတ်လ၄ရက်နေ့မှာပြောပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းကနေရန်ကုန်တိုင်းမရန်ကုန်မြို့နယ်ကိုပြောင်းရွှေ့နေထိုင်သူတဦးကတော့အေဇင်းတိုင်ခွင့်မရလို့ဖမ်းဆီးခံရမှာကိုစိုးရိမ်တယ်လို့ပြောပါရယ်။အဲဒီရလာစရင်ဖန်ခံရမှာကြောက်လို့အမှတ်ပုံတင်တဲ့ရက်ွက်ရုံကိုအိမ်ငားထားတဲ့စာချုပ်ယူပြီးသွားတိုင်တာမရခဲ့ဘူး။ပြောင်းလာတဲ့နေရာကထောက်ခံစာပါမတဲ့ကျမနေတဲ့မြို့ကထောက်ခံစာယူရအောင်ရက်ွက်ရုံကလည်းမရှိတော့ဘူးလေ။ပြာကျနေပြီးညနေဆိုအပြင်းမထွက်ရတော့ဘူး။နေတိုင်းကြောက်ကြောက်နဲ့အိမ်နေရတယ်ဟုပြောပါရယ်။
တူနဲ့တူနေထိုင်တဲ့မန္တလေးမြို့ကပြောင်းရွှေ့လာသူတဦးကလည်းအရင်နေခဲ့တဲ့နေရာကထောက်ခံစာမရလို့ဂျန်ကုန်မှာအေဂျင့်တိုင်မရဖြစ်နေတယ်လို့ဆိုပါတယ်။တိုက်ပွဲတွေကြောင့်ရခိုင်ပြည်နယ်ကနေဂျန်ကုန်တိုင်းတာမွေမြို့နယ်ကိုပြောင်းရွှေ့လာသူတဦးကတော့ထောက်ခံစာမလိုဘဲတခြားအချက်လက်တွေပြေဆုံးရင်အေဂျင့်တိုင်ခွင့်ရတယ်လို့ပြောပါတယ်။မင်္ဂလာတော့လိုင်းသားရွှေ့ပြည်သားမြောက်ဥကလာမြောက်တက
လက်နက်ခဲယမ်းများနဲ့ဟောင်းဝေစာနှစ်လက်ရတဲ့တရင်ကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်မန်စီမြို့နယ်စစ်ကောင်စီရဲ့မကြီးကုံစခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကရမန်နေ့မတ်လ3ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ရာစစ်ကောင်စီတပ်ထံမှလက်နက်ခဲယမ်းများစွာသိမ်းဆည်းရရှိခဲ့ပြီးဟောင်းဝေစာအမြောက်နှစ်လက်အပါဝင်ကချင်စစ်ရေးတရင်ရင်းမြစ်တချို့ရဲ့ထုတ်ပြန်ချက်အရသိရပါဗျ။105မမဟန်ဝေစာအမြောက်နယ်လက်ရတယ်ဟုကချင်းစစ်ရေးတရင်ချင်းမြက်ကမက်လာ3ရဲ့မကြီးကုံစကန်သိမ့်ပိုင်မှုအတွင်းလက်နက်ခဲယံရရှိမှုအခြေအနေကိုပြောပါရယ်အခြား KIA တရင်ချင်းမြက်တို့ကလည်းဟန်ဝေစာအမြောက်နယ်လက်ရရှိမှုကိုအတည်ပြုပါရယ်သိမ့်စီရရှိလက်နက်ခဲယံများကကားနှစ်စီးစာရှိတယ်ပြောရယ်ပုံတော့မရသေးဘူးဟန်ဝေစာအမြောက်နယ်လက်ရတယ်ဆိုတာကတော့ဟုတ်တယ်105မမဟု KIA တရင်ချင်းမြက်တို့ကပြောကြပါရယ်မကြီးကုံစခန်းတိုက်ပွဲမှာစစ်ကောင်စီတပ်သားများစခန်းကိုစွန့်ခွာထွက်ပြေးသွားခြင်းဖြစ်ပြီးဖမ်းဆီးရရှိမှုနဲ့စစ်ကောင်စီတပ်တေဆုံးမှုအခြေအနေအသေးစိတ်ကိုမသိရှိရသေးဟုဆိုပါရယ်။ KIA အနေဖြင့်စခန်းသိမ်းတိုက်ပွဲများမှာနှစ်ဖက်တေဆုံးထိခိုက်မှုလက်နက်ခဲယံရရှိမှုများကိုတရားဝင်ထုတ်ပြန်လို့မရှိပေ။ယခုနှစ်ဇန်နဝါရီနဲ့ဖေဖော်ဝါရီလအတွင်းမန်စီမြို့နယ်ရှိစစ်ကောင်စီစခန်းများကို KIA ကတိုက်ခိုက်သိမ်းပိုင်မှုများလုံဆောင်ခဲ့ရမှာ။မဝင်းကြီးတက်စကန်ဂိုက်ထိတ်စကန်နဲ့စီခန်းကြီးဂျဲခန်းစကန်တို့ကိုလက်နက်ခဲယမ်းများစွာသိမ်းဆည်းရရှိခဲ့ကြောင်းစီရေးတရင်ရင်းမြစ်တို့ရဲ့အတိအပေးပြောကြားချက်အရသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်တရင်အကြောင်းကတော့ဂန်ကောနယ်မှာ PDF တက်ရင်20တရင်ကို Global Your Funding ကချက်ဝက်တစားအစုံ160ထောက်ပံ့ပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။မကွေတိုင်းအမတ်တေစစ်ဒေသနယ်မြေအတွင်းရှိဂန်ကောခရိုင်တပ်ရင်းပေါင်း20နှင့် CDF KKG တပ်ရင်း6တို့ကိုမက်လာ2ရက်ကချက်ဝက်တစားအစုံ160ထောက်ပံ့ပေးခဲ့တယ်လို့ Global Your Funding အဖွဲ့စီကသိရပါဗျ။ Global Your Funding အဖွဲ့ကလစဉ်မန်ဘာကြီးရရှိငွေတွေနဲ့ခရိုင်တပ်ရင်းကိုချက်ဝက်တစား Equipment ဝတ်စုံ9ထည်စီတပ်ရင်း20အတွက်ဝတ်စုံပေါင်း140နဲ့ KKG တပ်ရင်း6အတွက်ဝတ်စုံ20စုစုပေါင်းဝတ်စုံ160ကိုထောက်ပံ့ပေးခဲ့တယ်လို့ဆိုပါတယ်။Global Your Funding အဖွဲ့ကို2022ဇန်နဝါရီကစတင်ဖွဲ့စည်းခဲ့ရာပြည်တွင်းရှိမြန်မာတွေသာမကပဲကိုရီးယား၊ဂျပန်၊ထိုင်း၊အမေရိကန်၊မလေးရှား၊စင်ကာပူစတဲ့နိုင်ငံတကာရောက်ရောသူရောသားများကဖွဲ့စည်းထားတာဖြစ်ပြီး2023စတင်မာလာမှစတင်ကဂန်ကောခရိုင်ကုတ်ကဲရုံနဲ့ချိတ်ဆက်ပြီးတရင်တပ်ဖွဲ့တွေကိုထောက်ပို့နေတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်အဲ့ဒီထောက်ပို့အဖွဲ့ကရောဒေတာအတွင်းစကန်သိန်းတိုက်ပွဲတွေပေါ်ဆောင်နိုင်ဖို့သိန်းတထောင်အထက်ရရှိနိုင်ရေးအတွက်ကမ်ပိန်းပြုလုပ်ဖို့ရှိသလိုဖူးစဲဘောလုံးပြိုင်ပွဲတွေပါကျင်းပပြီးရန်ပုံငွေရှာဖွေနိုင်အောင်စူးစမ်းနေတယ်လို့သိရှိရပါတယ်